အလုံးမဲမင်္ဂလာပါရှင်စာရေးဆရာမကြီးချီအေးရေးသားထားတဲ့မန်ဤမောင်ရိပ်အပိုင်းသုံးကိုဆက်လက်ဖတ်ပြတင်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်နာတော်တော်စင်ခံစားပေးကြပါဦးနော်မန်ဤမောင်ရိပ်အပိုင်းသုံးထိုညာကခိုင်အိမ်မက်များစွာမက်သည်အိမ်မက်တစ်ခုကတော့ခဏခဏမမြဲအိမ်မက်ဖြစ်၏ခိုင်သည်အလွန်တိကျစွာအသေးစိတ်အိမ်မက်မတတ်သူဖြစ်လေ၏အိမ်မက်များသည်ကြီးလင်းပြတ်သွား၍အယောင်များစွာပြင်ချဲလဲမည်မမြင်ဘူးသူများနှင့်လည်းတွေ့ရတတ်၏မရောက်ဘူးသောနေရာများလည်းရောက်ရတတ်၏ဆောင်းအစ်စ်များဖတ်ပြီးတခြင်းအစ်စ်များလည်းကြားရတတ်၏စံချိန်လာပါပြီးမဖြစ်နိုင်တာတွေလည်းဖြစ်ဖြစ်နေတတ်၏ရှုရှင်ဇလန်တခုရဲရောင်းနေသလိုပင်၆ချားပွဲအိမ်မက်စုများနဲ့ကြုံချင်ရရင်တော့ကြောင်းလန့်ပြီးဖြစ်စေငိုယိုပြီးဖြစ်စေဟစ်အော်ပြီးဖြစ်စေလန်နူတတ်သည်အိမ်မက်တခုရဲကိုလည်းတက်သွေးမသိမ့်လိုလိုချက်တလဲလဲမတက်သည်ဤတခါတရံတော့လည်းအိမ်မက်ထဲမှာပင်ပန်းပြီးစိတ်ညစ်လာပြီးဒါတကယ်မဟုတ်ပါဘူးခိုင်အိမ်မက်မနေတာပဲလို့အိမ်မက်ထဲမှာကိုကိုကိုပြောနေပြီးနိုးပြေလာမောင်ကိုဆောင်းရတတ်ဤမောင်စိုးမင်းပြန်သွားပြီးအိမ်ရရဲ့ဝင်ခဲ့သောထိုးညမှာခိုင်သည်စိတ်လှုပ်ရှားခြင်းများစွာဖြစ်ရ၏မောင်လေးကိုပိုတရီရ၏မောင်လေးအခန်းကိုတော့မသွားခြင်းအိမ်တဝက်ကိုချီမချတာကြပြီးမောင်လေးကမိဘမြောက်စားလို့၍တခါတရံအင်မတန်ဆိုးရက်သာတတိယသည်ခိုင်ကိုတော့ဆောင်းရှောက်တတ်၏ကျောင်းတူတကြလင်းကြောက်တတ်သည့်ခိုင်ကိုတခြားကလေးများကမနှိမ့်ဆက်အောင်ကာကွယ်တတ်၏ခိုင်ကိုစားသောအတန်းကြီးသမားများနှင့်ရံဖြစ်ထိုးချိတ်တတ်၏ခိုင်ဖို့မုံဆိုင်ကမုံသွားဝဲပေးတတ်၏ခိုင်ကကျောင်းဝင်းရဲ့ပြင်ကိုထွက်ဝင်သူမဟုတ်မောင်လေးကအရရှိပြီးခိုင်ထက်မြင်တော့ဘသူကအကြည်လဲဟုမသိသူများကမေးရင်စိတ်သဘောချနေတတ်၏မောင်လေးကခိုင်ထက်ပိုပြီးတောက်ပပြောင်းလဲသူဖြစ်လေသည်မိမိကအမွာလိုပဲလို့ပြောတတ်သည်၏ပြီးတော့ခိုင်နဲ့မောင်လေးကိုရေချိုးခန်းထဲကကျွေးစလုံးထဲမှာအတူတူရေစိမ်ချိုးသည့်မွေးစားရွယ်တွေကစားခဲ့သောထုံးစံကိုဘယ်တော့ရက်စဲရမဲဆိုတာတွေ့မိပုံမရမိမိဖေဖေတို့သည်အိမ်တော်ပြုံတော့ကြပြီးအသက်40ကျော်မှခိုင်နဲ့မောင်လေးကိုရှေ့ဆင့်နောက်ဆင့်နှစ်နှစ်ထောင်အပြည့်မကွာလာပဲမွေးဖွားခဲ့ကြသည်သူအသက်60ကျော်တောင်ခလေးရည်အသက်20ပြည့်အောင်မဟုတ်ဘူးဟုပူပန်တတ်ကြ၏ပြီးတော့အသက်60တောင်မနေပဲသေးပြစ်လိုက်ကြသည်မောင်လေးကအရင်သွားနေသူပင်အုံနောက်ထေယောဂါပိုးဝင်ပြီးအပြင်းပြားကနှစ်ရက်အတွင်းသတိလင်းနေကပြန်လဲမလာတော့မိဘများယူကြုံမရဖြစ်စေခိုင်ကလည်းငိုယိုပူပန်ရင်းသေးသွားတာကောင်းတာပဲခိုင်သူသေပါစေလို့ဆုတောင်းနေတာကြာပြီမောင်လေးသေးသွားတော့အားလုံးကိစ္စအေးငြိမ်သွားပြီကျေစလုံးထဲမှာကလေးငယ်လေးတွေမဟုတ်တော့ဘဲနဲ့ရေချိုးခဲ့ကြတာအသက်နှစ်ဆင်ကြီးလာသည်နဲ့အမျှသိမြင်လာကတယောက်ကိုတယောက်ကင်တွေ့ကြည့်ပြီးပထမတော့အံ့ဩနောက်တော့သာယာခဲ့ကြတာအပြည့်သက်သွားပြီမောင်လေးသာမသေးပဲလူကြီးဖြစ်လာခဲ့ရင်ခိုင်သူ့မျက်နှာဘလို့ကြည့်ရပါမလဲလို့ကိုမသာပြောပြီးဒီတကူအတွက်တော့မောင်လေးသေးတာကိုခိုင်ဘယ်တော့မှဝမ်းနေမှာမဟုတ်လို့ဆုံးဖြတ်ခဲ့၏ခိုင်ဒီလောက်တကူကောင်းချမ်းသူလူသက်သမားလို့ဆိုက73လေးနှစ်အရွယ်ထိကိုမျက်နှာကိုကိုကုတ်ဖဲမိအဖြစ်ပေးခဲ့မိဘူး၏မိမိတို့လည်းမောင်လေးသည်ဆုံးကလေးကပြန်လဲနလန်မထူကြတော့ပဲယောဂကိုစီနဲ့၄-၅နှစ်အတွင်းမှာမောင်လေးနောက်သို့လိုက်သွားကြသည်လူပြီးမှနေဖို့မကောင်းသည့်ခိုင်သာကြံ့ရင်ခဲ့ပြီးကိုမသာကိုသံမသေးသမျှတော်တော်နဲ့သိမမထင်ဟုတွေးကကိုကိုကိုမုံတီးယွန်ရှာလာတတ်ပြန်၏ဒါပေမဲ့ခိုင်ပြစ်လုံးလုံးမဟုတ်ပါဘူးမိမိကဘာမှမသိတဲ့ခိုင်ကသာတော်ပြီခိုင်မောင်လေးနဲ့လည်းရေမချိုးချင်တော့ဘူးထမင်းရင်ရှားလဲဝှစ်ချိုမယ်ဟုညင်ဆန်ခဲ့ရ၏အမလီငငယ်ရွယ်ရွယ်နဲ့အပြူလှုပ်ချင်လိုက်တာဟုဆိုသေး၏ဟုတ်တော့လဲဟုတ်သည်ခိုင်ကဘာမှဖို့ပွင့်ဖြူဖြူရှိလာသည်မဟုတ်ဒါပေမဲ့ခိုင်အသက်17နှစ်အထိ6နှစ်ရွယ်မောင်လေးနဲ့ရေစလုံးနဲ့အတူဝင်ရေစိမ်ချိုးခိုင်တာကတော့မသင်တော်နိုင်ပါဘူး။
အဲ့ဒါကိုជីជីကတော့ပြောဘူးသေးတာမိမိကကလေးတွေရှိမှလူကြီးစကားလူကြီးကိစ္စတွေပြောရမလားလို့ဆူသေးတယ်ဖေဖေကတော့အင်းရှိမှဖေရအကြောင်းတရားကြောင်းပဲပြောနေတတ်တယ်ခိုင်နှုံးရဲ့မိဘသားဆိုတယ်အဖိုးအဖွားနဲ့နေရသလိုပဲသူတို့ဘာမှကလေးတို့ជីပြင်းတဲ့တဘာဝနာမလဲသလိုပဲခင်မိနဲ့ဦးလိန်တော်တော်တို့တခါတလေဝင်ပြောရင်ဆွဲဖက်တယ်ထင်ကြသေးတယ်သူညာအိမ်မထဲမှာခိုင်ထက်တလဲလဲမဲလေးရှိသောအိမ်မပင်ဖြစ်၏ခိုင်ရီချိုးဖို့ကိုပြင်နေပြီရီချိုးခဲပြားစွာရဲမှတင်လျော်ရာကိုလိုက်ရှာရ၏ဘောရာကြောင်ဆောင်မှလိုလိုလူများစွာအလဲကျအသုံးပြုရသောရီချိုးခဲများဖြစ်လေတော့တော်တော်နှင့်အားလက်တော်လုံးချုံသောရီချိုးခဲကိုရှာလို့မရရှားပြန်တော်လဲပြရင်လိုက်ကားကားလဲလုံးလုံးချုံချုံမရှိတကားများကလည်းဟင်းလင်းပွင့်နေပြီခိုင်သည်တယောက်ထဲပါကြောင့်မဲမသည့်ရေချိုးရင်လူများစွာကဝိုင်းကြီးနေမြင်နေသည်ကိုခံစားရ၏ငိုယိုဟစ်အော်လိုက်ခြင်း၏တည်သွားရင်ကောင်းမှာပဲလို့တွေးနေ၏လူများအောင်လဲဘာမှမလုပ်တတ်မလုံနိုင်ထုံးစံမှထိုးအိမ်မဲသည်ရှီလျားနေရာကပြုံကနေပြီးဆုံးသွားပြီးခိုင်သည်တမင်းရေရှားဝိတ်ကမျက်နှာသုံးပွားကြီးချုံပြီးခိုင်ရဲ့ခိုးလုံးရအိတ်ခန်းထဲပြန်ရောက်နေတတ်သည်ပြီးတော့လူမြောက်နိုထားလာရ၏ထိုညအိမက်ကတော့အဆုံးသက်ပုံအနေငယ်ကွဲလွဲသွား၏ခိုင်သည်အိတ်ခန်းထဲပြန်မရောက်ဘဲအိတ်ခန်းမှာထိုင်ပြီးဒီနေ့မှတွေ့ဘူးသည့်စိုးနှင်စကားပြောနေသည်တမင်ရင်ရှားနှင့်မျက်နှာသုံးပွားချုံလျက်ပဲမသိလျော်လိုက်တာဒီလိုဒီလိုဖြစ်သည့်ကိုအိမက်ထဲမှနားမလည်နိုင်စိတ်ညစ်ပြီးမျက်နှာသုံးပွားကိုခေါင်းအထိအုပ်ပြီးဆွဲချုံလိုက်သည့်အခါနည်းနည်းမောလာ၏စိုးများအားလုံးသိသွားမလားသူဘာထင်မလဲလို့တွေးပြန်၏ချစ်ချင်လန်နိုလာပြီးခိုင်သည်ဆောင်ကောင်းမှုချုံအိတ်နေသည်မို့အသက်ရှူရချက်နေသည်ကိုသတိပြုမိ၏ကိုအောက်ပိုင်းကလည်းဆောင်းလစ်ပြီးချမ်းမြနေ၏ခြေပြားများအေးစက်နေ၏ပြတင်းကလည်းပွင့်နေသည်တကိုယ်လုံးလုံအောင်ဆောင်ပြင်ချုံလိုက်မှသက်သာသွားကခိုင်သည်မျက်စိမိတ်ထားသည့်ကြားကစိုးရိမ်မျက်နှာကိုပြတ်သားစွာမြင်နေလေ၏ရှင်းနိုင်ထုံနေလေပြီမောင်စိုးမင်းကစေနိုင်ခွဲမှရောက်လာမှာခိုင်ကကြည်မြင့်နိုင်သွားပြီးသူကိုခေါ်ဖို့ဝင်မလေးတော့လဲသူကပဲဖရားလန်းဘတ်ကားစီစီလာရတာအလွေကလေးလူညာတော့ကဆိုသည်သူကဖြစ်ဖြစ်လက်လက်ခြေသွက်သူလေခြေသွက်လက်သွက်သူလားလို့တောင်းခိုင်ကစားလိုက်သေး၏ခိုင်ထက်နှစ်နှစ်ငယ်ပြီးမောင်လေးကိုသတိရစေတော့နရွက်ကာကာလေးများချောင်းလာမသည်ဟုတွေးနေကြအတိုင်းတွေး၏ခိုင်သည်သိပြီးရှက်ကြောင့်တုံဆိုင်ခြင်းမရှိဆက်ဆန်နေမိ၏ပြီးတော့တညင်းလီလုံးဝေခွဲမရခံနေပြီးဆိုလို့ခေါ်လိုက်မောင်ဆုံးမင်းလို့ခေါ်လိုက်ကိုဆုံးမင်းလို့ခေါ်လိုက်ဖြစ်နေလေသည်စူးလီဖေရလမ်းမှာတွေ့ကြတော့နှစ်နာရီခွဲသုံးနာရီထိုးလောက်ကပေါ့အဲ့ဒီအချိန်ကစပြီးညကတနာရီခွဲအထိအနည်းဆုံးသုံးနာရီလောက်ဇက်တိုင်းစကားပြောအတူတွေ့ဆုံကြုံကြိုက်ရအံ့ဩစရာပဲအတူလမ်းလျှောက်ခဲ့ပြီးမုံဆိုင်ထိုင်ခဲ့ပြီးကားစီးခဲ့ပြီးအိမ်ခန်းမှာထိုင်ခဲ့ပြီးညစာစားခဲ့ကြပြီးအချိန်ကုန်လို့တောင်ကုန်မမ်းမသိလိုက်ရောက်တဲ့ရရာတွေပြောကြ၏ဖတ်ဖူးသောစာအုပ်များနားထောင်ဖူးသောသတင်းများကြည်ဖူးသောရုပ်ရှင်များအကြောင်းပြောကြ၏မောင်စိုးမင်းကမက်ဒလင်တီးတတ်သည်ခိုင်ကတကားတလီချောင်းတီဝိုင်းမှသတင်းဆိုတတ်သည်ခိုင်တပြားတချို့ကိုသူကတနေလာနားထောင်ပြီးကူဖို့ရမယ်လို့ဆိုသည်ပြီးတော့သူကခိုင်ကိုပါရအင်ဇလီအမည်ရှိရုပ်ရှင်ပင်သမီးနဲ့တူတယ်လို့ဆိုတော့"အိုးအဲ့ဒီမင်္ဂလာရေးတဲ့ခုံစင်းသေးတာ get out glass ထမရဲ့သူကဆယ်ယူရာကစပြီးစကက်ဖွဲ့တဲ့ရောက်သွားတဲ့ရုပ်ရှင်ကြည့်မှုပါတယ်လို့ပြောရ၏ခိုင်ကပိုင်ရလို့မလာပါဘူးသူကသာတိုနီဘတ်ကင်တဲ့ကြီးကောင်းတယ်လို့ပြောရ၏တစ်ချိန်လုံးသူတို့သည်အလုပ်တွေးကြရပြောပြီးရေမောနေကြသည်အဲ့ဒီစကားမျိုးတွေပြောစရာကုံသွားတော့ဘာလို့မလဲလို့ခိုင်ကသတိရလာပြီးပူပူပင်ပင်မေးလိုက်မိလျင်အိုးကားတွေပေါ်လာမှာပေါ့ကျွန်တော်တို့ပလဲမှာအပြစ်မျိုးစုံတွေဖြစ်နေတာပဲအသက်ရှင်နေသည်မပြောစရာတွေအများကြီးပေါ်လာမှာပဲကျွန်တော်တို့ကိုယ်တိုင်လည်းအပြစ်မျိုးစုံပြောင်းလဲအောင်မှာအသက်ရှင်နေသည်လို့ပြောသည်ကိုတည်တည်မှန်မှန်စဉ်းစားနေပြီးသူမဖုံနှမတွေကမရှိဘူးလားလို့မေးခဲ့ဤအကိုရိအမရိများကြီးပဲမိဘတွေနဲ့အကုန်လုံးတစ်ပြိုင်တည်းဆုံးသွားကြတယ်စစ်တွင်မှာကျွန်တော်တယောက်တည်းခြံခဲ့တယ်အဲ့ဒီအကြောင်းလို့တိတ်မတွေးပါဘူးကျွန်တော်တယောက်တည်းအသက်ရှင်နေရတာမတရားဘူးလို့လည်းထင်တတ်ပေမဲ့ဒါအထိတ်ပဲမရှိဘူးကျွန်တော်ပြစ်မဟုတ်ဘူးဆိုပြီးဖြောင်းပြတယ်သူအဖြစ်ကခိုင်ထက်တောင်ဆိုလေသလား
ခိုင်ကအသေးစိတ်ဆက်မမေးလိုက်မသိလျော်ဘူးလဲထင်ဝန်နေစရာတွေလည်းမသိချင်းမကြားချင်တော့စကားပြောင်းလိုက်ကြ၏ခိုင်မပြောင်းနိုင်တော့အတွေ့တကူကတော့သူကတော့ဖြောင်းပြင်းနိုင်မှာပေါ့ခိုင်လို့မောင်လေးတည်ပါစေလို့ဆူတောင်းတာမျိုးဖြစ်ခဲ့ရမယ်မှမဟုတ်တာသူမှခိုင်လို့အပြစ်မရှိနိုင်ပါဘူးစေနာကြီးကွဲခန့်မောင်ဆိုးမင်းမပြန်ခင်ဦးလေးတော်တို့ကတည်ရင်ကြပြီးကိုလာကြသေးသည်သူတို့အလုံးခင်ခင်မင်းမင်းနှုတ်ဆက်ကြသေးသည်ကိုအနေငယ်အံ့အားသင်ရသေး၏တခုမှမမိသေးသည်မှာတော့ဦးလေးကမောင်ဆိုးမင်းကိုပြောဘူးသားပဲအိမ်နဲ့အိမ်ကအောက်ထပ်မှာမိဖို့ချင်းဆက်နေပြီးအပေါ်တက်မှလည်းတအိမ်နဲ့တအိမ်ကူးလို့ရတဲ့ပေါ်တီကိုအရှိကြီးဆက်ဆောက်ထားတာအိမ်ရှိကကြည့်တော့ချန်နဲ့ချန်အိမ်နဲ့အိမ်ပဲအနောက်ဘက်မှာတော့တစ်ဆက်ထည်ချန်လေးအတားအဆီးမရှိဘူးခိုင်တယောက်ထဲနေတာမဟုတ်ပါဘူးခိုင်အတွက်ဘာမှစိုးရိမ်စရာမရှိပါဘူးခိုင်ကလည်းဦးလေးတို့အိမ်ကိုမှပြောင်းမလာချင်တာဟုပြောသည်သူခိုင်ကိုအသည့်မပွဲခင်ကလေးကသူတို့အကြာကြီးတည်နေကြတာပဲဟုတ်တယ်ခိုင်အားရှိလာခဲ့၏ဒါပေမဲ့သူခိုင်တဲ့တနှစ်ပဲ၆လပဲဖြစ်စီအသက်ပိုကြီးပါသေးတော့ဟုတောင်းတာပြန်၏ခုမကြခင်ပဲစိုးရောက်လာတော့မယ်သူတို့မိဘမဲကလေးများအကြောင်းကိုသွားကြမည်အလုပ်ကိစ္စတွေအများကြီးရှိ၏စိုးကကလေးချစ်တဲ့ရဲ့လားမသိအသက်နည်းနည်းချီတဲ့ကလေးတွေပေါ်လုံးကန်ရေကူးတင်ပေးဖို့ငယ်တဲ့ကလေးတွေနဲ့ထိုင်ပြီးကစားနည်းမျိုးစုံကစားဖို့စီရောက်ချေစာအုပ်သုံးတက်ဖို့သင်ပေးဖို့အစားသည့်ဖြင့်သူလုံးနိုင်သောကိစ္စတွေရှိလိမ့်မည်သူကတော့ခိုင်ခိုင်နာလုံရမှာပဲလို့ပြောဘူးသည်။အိုးဟုတ်တယ်မက်ဒလင်တီးခိုင်းရမယ်ကလေးတွေကိုသချင်းသင်ခိုင်းရမယ်ကလေးတွေကိုကြောင့်အေခန်းကပီယာနိုလိုက်အသစ်ကြီးရှိသေးတယ်ဘယ်သူလူထားပါလဲကျိုးကြီးဖို့တော့လိုလိမ့်မယ်ပီယာနိုသင်ဆရာမကိုအနည်းဆုံးတနင်္ဂနွေလာခိုင်းဖို့အဆူတင်မှာကျောင်းကိုခိုင်းလို့အကူအညီလူအားပေးကြသူများမှာအများအားဖြင့်အတော်အရွယ်မိမကြီးများသာဖြစ်၏ဆိုးလို့လူငယ်လူရွယ်တယောက်တိုးလာတာဝမ်းသာကြမှာပဲပြီးတော့ခိုင်နဲ့ဆိုးနဲ့ဘလို့မိတ်ဆွေမျိုးလဲလို့သိချင်းကြမှာခိုင်ကမောင်လေးပါပဲလို့ပြောပြီးခိုင်သည်စိတ်ကြီးလင်ပျော်ရွှင်လာပြီးအိမ်ယာထဲမှဖြည်းဖြည်းလေးလေးခုံထားပြီးရေချိုးဖို့ပြင်လေ၏ဟုတ်ကဲ့ပါရှင်ဆိုင်ဆရာမကြီးကြည်အေးရေးသားထားတဲ့မန်ဤမောင်ရိတ်အပိုင်းသုံးကိုဆက်လက်ဖတ်ပြတင်ဆက်ပေးသွားခဲ့တာပဲဖြစ်ပါတယ်ရှင်။နောက်ဆက်ပြီးခဲ့ကြတဲ့ဒီလျောက်ချင်းစီတိုင်းကိုကျေးဇူးအထူးဝင့်တင်ရှိပါတယ်နော်။အားလုံးလည်းဘေးကင်းလို့ချမ်းသာကြပါစေရှင်။